ီဇင်ဘာလ18ရက်နေ့သတင်းတွေကိုတင်ဆက်ပေးတော့မှာပါဒီကနေ့သတင်းတွေမှာတော့ယခုဘန်နာနဲ့ပထမ6လပတ်ကုန်သွယ်မှုလုပ်ငွေ7ဘီလီယံ3100ကျော်ရှိပြီးတယံဇာရပစ္စည်းတွေကိုအများဆုံးတင်ပို့နေတဲ့အပေါ်မှာလွှတ်တော်ကိုယ်စားလှယ်တွေကဝေဖန်နေဆိုတဲ့သတင်းလဲခုမျိုးနဲ့အမြန်လမ်းမပဲရှိကျူးကျော့နေအိမ်9000ကျော်ကိုသက်ဆိုင်ရာကဖျက်သိမ်းရှင်းလင်းနေဆိုတဲ့သတင်းလောက်ခလာစာတုံးမြင့်ပေးရေးဆန္ဒပြပွဲမှာကုညီပေးသူအုပ်ကိုအလုံးနဲ့ထောင်နဲ့နှစ်နှစ်စီချမှတ်လိုက်တယ်ဆိုတဲ့သတင်းကာတွန်းစရာတွေကိုတိုင်ကပြဖြော်ပြမဲ့အငိမ့်နဲ့ပြဆက်တွေကိုကြည့်ရှုရမယ်မြန်မာကာတွန်းနှစ်တရာပြည့်ပွဲတော်ဆိုတဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်လက်ရှိ2056ဘန်နာနစ်ပထမ6လပတ်ကုန်သမှုပမာဏရဲ့လုံငွေဟာ7ဘီလီယံ3100ကျော်ရှိပြီးတယံဇာရပစ္စည်းတွေအများဆုံးတင်ပို့ထားတဲ့ပုံမှာလွှတ်တော်ကိုယ်စားလှယ်တွေကဝေဖန်ပြောဆိုမှုတွေရှိနေပါတယ်ဒီဇင်ဘာလ18ရက်နေ့ကပြုလုပ်ခဲ့တဲ့ပြည်အောင်စုလွှတ်တော်အစည်းအဝေးမှာလွှတ်တော်ကိုယ်စားလှယ်တချို့ကဆွေးနွေးဝေဖန်ပြောကြားခဲ့ကြတာပါမြန်မာနိုင်ငံအနေနဲ့ပြည်ပကိုအများဆုံးတင်ပို့တဲ့ကုန်စည်တွေမှာရေနံနဲ့သဘာဝတံငွေက2845ဘီလီယံတက္ထုနဲ့တွင်းထွက်ပစ္စည်းတွေက881ဘီလီယံရေထွက်ပစ္စည်းတွေက226ဘီလီယံတက်တောထွက်ပစ္စည်းကနေ102ဘီလီယံတင်ပို့ထားတာရှိပါတယ်လေယာထွက်ကုန်ပစ္စည်းတွေကတော့168ဘီလီယံစမှုကုန်ကြောပစ္စည်းတွေက598ဘီလီယံတရိတ်ဆန်ထွက်ပစ္စည်းတွေက3ဘီလီယံတခြားပစ္စည်းတွေကတော့ဘီလီယံ180တင်ပို့ခဲ့ပါတယ်အခုလိုအများဆုံးတင်ပို့တဲ့ကုန်စည်တွေမှာတယံဇာတပစ္စည်းတွေဖြစ်နေတာနဲ့ပတ်သက်ပြီးတာပေါင်းမဲဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဝင်းတန်းကအခုလိုပြောပါတယ်ဝန်ကြီးဌာနရဲ့မူလအစီရင်ခံစာစာမျက်နှာ26ဇီယံနံပါတ်26 29မှာကြည့်လို့ဆိုကျွန်တော်တို့ရဲ့ပထမ6လကွန်ပစ္စည်းအုပ်စုလိုက်ပုံပုံချင်းနေတာရေနံနဲ့သဘာဝတန်ခိုးရေတက္ကသိုလ်တုံးတဲ့ပစ္စည်းရေရေတွက်ရေစစ်တော်တော်ပစ္စည်းရေပေါင်း62လာတာရှိတယ်ကျွန်တော်တို့နိုင်ငံတစ်ခုလုံးရဲ့ပို့ကုန်ရဲ့အားလုံးရဲ့62ရာခိုင်နှုန်းကတယံဇာတတွေကိုဖြစ်နေတာကိုဖော်ပြနေတာဖြစ်တဲ့အတွက်62ရာခိုင်နှုန်းထိအားပိုးနေရတဲ့နိုင်ငံမှတယံဇာတချိန်ကမသိဘူးနိုင်ငံမှတယ်ဘူးဆိုတာပေါ်နေတဲ့ချက်ချက်ဒါအပြင်ပြည်ပကိုတင်ပို့တဲ့ကုန်စည်တွေမှာတစ်တောထွက်ပစ္စည်းက102ဘီလီယံဖြစ်နေတာကုန်သွယ်မှုလုံငွေများတာတွေနဲ့ပတ်သက်ပြီးတကုံမျိုးသစ်မြောက်ပိုင်းမဲဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်တင်နွယ်ဦးကလည်းအခုလိုပြောပါဗျ။အများဆုံးတင်ပို့တဲ့ကုန်စည်ရဲ့စည်ရင်းမှာအမှတ်စဉ်လေးမှာတစ်တောတဲ့ပစ္စည်းပုံပုံတန်ပုံမှာ102ဘီလီယံလာရှိတယ်။စက်မှုပုံကျော်ရဲ့ပစ္စည်းပုံမှာ989ဘီလီယံဖြစ်နေတယ်။အဲ့တစ်တောတဲ့ပစ္စည်းစက်မှုပုံကျော်ရဲ့9ဘုံတဘုံသဘောဖြစ်နေပါတယ်။အဲ့989နဲ့ပြန်နေတဲ့ဆိုငါဘုတ်တဘုံဖြစ်နေပြီအခြေအနေကိုကြည့်မယ်ဆိုရင်တစ်တော်တဲ့ပစ္စည်းတွေကအများကြီးဖြစ်နေတာတရားဝင်တင်ပို့တဲ့တစ်တော်တွေအများကြီးရှိတာအရင်ကစီမံရေးမှာတော့ဒီမှာဆွေးနွေးဦးပါတယ်ဒီဘက်ကိုစလုံးထွက်နေတကယ်မှမရှိပါဘူးအဲ့တော့ဒီစည်းရဆိုရင်မြန်မာနိုင်ငံကစက်မှုဖို့ပြောနေဆိုဖြစ်တယ်လို့စည်းရကအဲ့လိုပြန်ပြီးစဉ်းစားမှဖြစ်ပါတယ်အဲ့တော့နေ့စဉ်ဒီစစ်တွေဆက်လက်ပြီးမင်းကင်းမင်းဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်ခင်မွေးလွင်ကအခုနှစ်အတွင်းဖြစ်ပွားတဲ့ရေကြီးရေရှမ်းမှုတွေမြေပြိုမှုတွေမှာတက်တောတွေကိုစီးကပ်မဲ့ခုတ်တာတက်တုပစ္စည်းတွေကိုစီးကပ်မဲ့တူးဖော်တာတွေကြောင့်ဖြစ်တယ်လို့ဆွေးနွေးမှုပြုလုပ်ခဲ့ပါတယ်တက်တောကဏ္ဍတွေမှာဥပဒေမဲ့ရောဥပဒေနဲ့ရောဥပဒေနဲ့လုံခြုံရေးဆောင်ရွက်နေမှုတွေကိုကျမအနေနဲ့တိုင်းပြည်နာကရှေ့ရှုပြီးတော့ဝေဖန်တောက်ပြပြီးတော့စီမံချက်ချပြီးတော့တစ်တော့ပြန်လဲစိုက်ပျိုးခြင်းကိုလည်းရေးတကြီးဆောင်ရွက်တင်ကြောင်းပြန်ပြုခဲ့ပါတယ်။ယခုနှစ်အတွင်းမှာတွေ့ကြုံရတဲ့ရေးပေးသုတ်ကပေါင်းဆိုရင်တစ်တော့တည်ရန်ဇာတ်တွေကိုစီကမ်းမဲ့ခုတ်ထင်းပြီးပြန်လဲစိုက်ပျိုးမှုမရှိခြင်းနဲ့အတုစီကမ်းမဲ့ဒုဖို့ခြင်းတွေဟာအိကတည်းရထံပဲဖြစ်ပါတယ်။တတုကန္နရဲ့တရားလုံးဆောင်ရွက်နေမှုတွေကိုနိုင်ငံတော်အစိုးရအနေနဲ့ပြက်ပြက်သားသားဥပဒေအရရေးယူတင်ကြောင်းဆိုတဲ့ပူးပေါင်းကော်မတီရဲ့ကြံပြုချက်တွေကိုလည်းကျွန်မလုံးဝထောက်ခံပါပဲ။ယခုမျက်မှောက်ကာလမှာဆိုရင်ဟာကန်ဒေသမှာကြောက်စိတ်တူးဖို့နေကြတာတွေကဒေသခံတို့ကိုထိခိုက်မှုတွေများနေပါတယ်။ရေပြိုပြီးတော့တည်ဆုံမှုများစွာဖြစ်နေကြတာတွေရေသေးသားတွေရန်တရားတွေဟာရုပ်တရက်အင်းနဲ့တိုးလာပြီးတော့မှအခုတည်းကဥပ္ပိုလ်တောင်းရင်ရေမကောင်းအောင်သူ့ဖို့နေကြလို့အဘဝပတ်ဝန်းကျင်ဆိုင်ရာပြဿနာတွေလမ်းပိတ်ဆို့မှုတွေအတွက်ဆန္ဒတွေပေါ်ထုတ်နေကြပြီးတော့ဒေသခံတွေဟာရတမအေးဖြစ်နေရတာကိုလည်းပြည်အောင်စုနဲ့ဤနယ်စိုးရတာဝန်ရှိသူတွေတိုင်းက
ရက်ွယ်ပြုသိမ်းတဲ့ကိစ္စမဟုတ်တဲ့အတွက်ပြည်သူတရားလုံးရဲ့စိုးရိမ်ကူပန်မှုတွေကိုလည်းလွတ်တော်မှာလာရောက်ပြီးတော့ချင်းချင်းကြောကြားတင်တယ်ဆိုလို့ရှိရင်တော့တင်းတော်ဆုံးဖြစ်ပါလိမ့်မယ်စဘူတီရိမဲဆန္နာနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်ဆန္နာမင်းကမြန်မာနိုင်ငံမှာလွန်ခဲ့တဲ့9နှစ်ကစတင်ပြီးနှစ်စဉ်တစ်တော်ဖုံးလွှမ်းမှုနှစ်ရာခိုင်နှုန်းပျောက်ဆုံးနေကြတရားမဝင်တစ်ခိုးထုတ်မှုတွေကြောင့်မြန်မာနိုင်ငံအနေနဲ့ကမ္ဘာပေါ်မှာတတိယတစ်တော်ပြုံးတိမှုအများဆုံးစရင်ဝင်နေတဲ့အတွက်အစိုးရအနေနဲ့တရားမဝင်တစ်ခိုးထုတ်မှုတွေကိုဥပဒေအတိုင်းနိုင်ငံသားသားနိုင်ငံသားမခွဲဘဲအရေးယူတင်ကြောင်းဆွေးနွေးပြောကြားထားပါတယ်ဒုတိယအခမ်းအနားကတော့တစ်တော့ကဏ္ဍဖြစ်ပါတယ်ပြည်ပပုံတွေမှုအခြေအနေများမှာအများဆုံးတင်ပို့ခဲ့တဲ့ပုံစံများမှာတစ်တော့ထက်ပစ္စည်းများအတွက်ရရှိငွေဟာချက်တန်းပေါင်း 13,353 ချက်တန်းဖြစ်ကြောင်းဖော်ပြထားပါတယ်ပြည်ရင်းဖော်ပြဥစည်းဌာနမှာအခုံကောက်ခံရရှိမှုကိုဖော်ပြထားရမှာတစ်တော့ကဏ္ဍအတွက်ဆောင်ရွက်ခဲ့တဲ့စီမံကိန်းတွေဟာပြည်ပကိုတစ်အလုံးလိုက်တင်ပို့မှုကိုရပ်ဆိုင်ထားပြီးပထမ6လပတ်အတွင်းမှာနိုင်ငံပိုင်ခန်းကဏ္ဍမှာကျွန်း15,624ကုဗတန်လေတစ်မှာ36,948ကုဗတန်ထုတ်လုပ်တယ်လို့ဖော်ပြထားပါတယ်။သို့သော FAO ရဲ့ဖော်ပြချက်မှာတော့2010အစိုးရအစ်တာဝန်ယူစဉ်ပထမနှစ်မှာစပြီးတော့ပြစ်စမနှစ်အထိစုစုပေါင်းတစ်တန်ချင်း64သိန်းကျော်ထုတ်လုပ်ခွင့်ပြုခဲ့ကြောင်းတရားမဝင်ပို့ထုတ်တဲ့တစ်တွေဟာ15နှစ်အတွင်းမှာတစ်ပင်ပေါင်းတန်း30ကျော်ဖြစ်ကြောင်းကိုဖော်ပြထားပါတယ်။လူခဲ့သော9မီတာကာလမှစပြီးတော့နှစ်စဉ်တစ်တော်ပုံလန့်မှုဟာနှစ်ရာခိုင်နှုန်းနှစ်စဉ်ပျောက်ဆုံးနေကြောင်းတရားမဝင်တစ်ကိုထုတ်မှုတွေကြောင့်တစ်တော်ပြုံးတိမှုနှုန်းအများဆုံးစည်းရင်းမှာမြန်မာနိုင်ငံဟာဘရာဇီးနဲ့အင်ဒိုနီးရှားနိုင်ငံပြီးတတိယနေရာမှာရှိနေကြောင်းကိုဖော်ပြထားတာတွေ့ရပါတယ်။သို့သောမြို့သားစီမံကိန်းမှာတော့တရားမဝင်တစ်ထုတ်လုပ်မှုများကာကွယ်တောင်းဆိုခြင်းစီမံကိန်းထက်ရေးဆွဲထားတော်လဲအမှန်တကယ်ထိရောက်အောင်မဆောင်ရွက်နိုင်သေးလို့နိုင်ငံတော်အစိုးရအနေနဲ့ဆက်မှတ်ထားတဲ့ဥပဒေများအတိုင်းနိုင်ငံသားနိုင်ငံသားသားမခွဲခြားပဲတစ်ပြက်သားသားအရေးယူဆောင်ရွက်ပေးသင့်ပါတယ်2056ဘန်နာနှစ်ပထမ6လပတ်ကုန်သမှုပမာဏရည်မှန်းချက်ရဲ့112.4%ကံတော့အကောင့်ထဲပေါ်လာခဲ့ပြီးကုန်သမှုပမာဏတန်ဖိုးမှာ7ဘီလီယံ16000ကျော်ရှိတယ်လို့အမျိုးသားစီမံကိန်းအစီရင်ခံစာမှာဖော်ပြထားပါတယ်ကျော်တဲ့အကြောင်းကြားစာပေးပို့ထားတဲ့လဲကူးမျိုးနဲ့ရန်ကုန်မန္တလေးမြန်လမ်းမကြီးနဘေးရှိစိုက်ပျိုးရေးဦးစီးဌာနပိုင်မြေပေါ်ကကျူးကျော်နေအိမ်9000ကျော်ကိုသက်ဆိုင်ရာကဒီဇင်ဘာလ18ရက်နေ့နံနက်9:00ဝန်းကျင်ကလာရောက်ဖယ်ရှားရှင်းလင်းခဲ့ပါတယ်လဲကူးမျိုးနဲ့ရန်ကုန်မန္တလေးအမြန်လမ်း3ပိုင်2ဖာလုံးဘေးရှိစက္ကန်းကြီးကျေးရွာအုပ်စုကိုရမက်968ကံကော်ကျွန်းကွင်းနဲ့ကိုရမက်989ဘန်ပွေးကုန်းအတွင်းရှိမြေအေရိယာ938ဧကကျော်ကိုရမက်989ဘန်ပွေးကုန်းကွင်းနဲ့တာယာကုန်းကျေးရွာအုပ်စုကိုရမက်982ဗဒဲကောမြောက်ဖက်အတွင်းရှိမြေအေရိယာ669ဧကကျော်ရှိတဲ့လေယာစိုက်ပျိုးရေးနှင့်ဆယ်မြောင်းဝင်ကြီးဌာနပိုင်မြေအေရိယာစုစုပေါင်း 1,608.2 ဧကပေါ်မှာရေကွက်ဖော်ထားတာတွေတဲထိုးထားတာတွေပြုလုပ်နေတာကြောင့်ဒီဇင်ဘာလ17ရက်နေ့ကစိုက်ပျိုးရေးဦးစီးဌာနကနေအကြောင်းကြားစာပေးပို့ခဲ့ပါတယ်။အဲ့ဒီနောက်မှာတော့ဒီဇင်ဘာလ18ရက်နေ့နံနက်9:00ဝန်းကျင်မှာရဲတပ်ဖွဲ့အင်အား100ကျော်အပါအဝင်လူအင်အား1000လောက်နဲ့ဗဟိုးရင်အစီး20ကျော်အသုံးပြုကလာရောက်ဖျက်ဆီးခဲ့တာဖြစ်ပါတယ်။ဒီလိုလာရောက်ဖျက်ဆီးမှုကိုနေထိုင်သူတဦးကအခုလိုပြောပါတယ်ဖြစ်တာကကျွန်မတို့ကမနေ့ကလာကြည့်လိုက်တာပေါ့နော်မနေ့ကမိုးလင်းလို့သူတို့ဖြစ်နေပြီဒါပေမဲ့သူတို့ညကမနေ့က၄နိုင်ကြီးကရရွာတဲ့လူတွေကိုစုပြီးတော့ဟိုနေရုံးချင်းမှာစောင့်နေလို့ပြောတယ်ရွာတဲ့ဒီရွာတဲ့ကို20တောင်းတယ်လို့ပြောတယ်အဲဘေးရွာဟာတွေရောပေါ့နော်အကုန်လုံးလာတာတော့၄နိုင်ကြီးကနေလူစုတယ်လူငယ်ကတော့တော်တော်များတယ်ကျွန်မတို့ဟိုခမန်းကြီးကတော့ပြောရဲတဲ့ uniform တွေနဲ့ဖြစ်တဲ့လူတွေအရက်သားတွေကဟိုနေယူပါလေဟိုနေအိမ်တစိတ်တည်းယူကြည့်တာပါ AG အဲ့ဒီတိကျပါဖြူရောင်းနေစွကြဖြူရောင်းအဲ့ဒီနေရာကိုကတော့ပြောမယ်ဆိုတော့ဒါဒီနေရာကတော့နာမည်မဖော်သေးဘူးဒါကြောက်အင်ရွာပဲအမှန်တော့ကျွန်တော်တို့ကတော့ဒီမှာပေါ့နေတာပေါ့လောလောဆယ်ဆယ်တော့အခုရွာသားတော့ဒီရွာသားဒီမှာငယ်မွေးချံပေါ့ပဲဒီမှာနေရာမဟုတ်ရွာထဲမှာနေတာပေါ့နော်ဒီမှာကြတော့လည်းအခုလိုမျိုးသူများတွေထွက်နေတော့ကိုလည်းထွက်နေလိုက်တာပေါ့အဲကိုကကျွန်တော်တို့ကတော့ရွာအမောတာမဟုတ်ဘူးဒီရွာသားတွေကပေါ့သူများတွေလူထွက်နေတော့ကိုကလည်းဒီမြေကိုရွာဟိုတော့လည်းကိုရွာပိုင်နေမြေတွေဆိုတော့လေအစိုးရသိမ်းသွားတာရွာနေရာရွာပိုင်ကပိုင်နေမြေတွေစိုက်ပျိုးစားနွားစက်ကျွတ်စက်မြေအဲ့ဒါကိုအစိုးရတို့စိုက်ပျိုးစိုက်မယ်ဆိုပြီးတော့အကုန်လုံးသိမ်းတယ်ဆိုကျွန်တော်တို့လည်းအကုန်လုံးလောက်ကျွတ်နေရွာထဲပြန်နေကြတယ်နေကြပြီးတော့ဥသာတို့မစိုက်ဘူးပေါ့တို့မစိုက်တော့ဟိုဘက်မှလည်းတစ်ဖက်မှလည်းအဲ့လိုတွေလုံနေကြတော့ဒီအဖွဲ့စည်းငင်းငိုင်းအဖွဲ့စည်းတို့နဲ့အကွက်တွေရိုက်ကြတယ်ပေါ့နော်အဲ့တော့ကျွန်မတို့ကလည်းကိုရွာမြေကိုပြန်ယူမယ်ဆိုရွာသားတွေစုပြီးတော့ကိုကကိုထွက်ပြီးတော့ယူလိုက်ကြတာ
di tempat orang mahu jual tempat orang injek, di tempat orang injek alam memihat ibu. Injek alam di tempat orang asal lau pes. Hotel ni ada kongsi macam hotel ada hua lau sih je. Tak kena saya lau curhat. Tapi luni ada kan ni ni ni. Air mikro di bawah tercuha. KNU, KNLA, PC ga pangsaan esok di layau yang cat cara wilayah sih kebare. Lashima, cecil mu masih di le ni area ni mana? Ini lo yang cat cara mikro tercu jangan sih ni di lo. แกงก้อนจงกุ้ยหมาในทางตุรีก็เปลี่ยวไปมีกว่าจะกว่ากูจะต้องสั่งหน้าตีเป๊ะเชียกเวียอยู่แกอย่างนี้ยังชาตัวฮะยังจะยังอยู่ท่าเรือแล้วนักการอพยพสิทธิ์คู่ก็พูดมุสโซต้าเกลูเวียอยู่เซงก์สั่งเลี้ยมาป่าวเวนเดลูซึ่งยังนั่งป้ามุป้าเจ้าเย่โอเอ็มยินดีอยากชาท่าเย่ก่อนมาดีเชียงกงใจลูกป่าวเวนจ้ามีกว่าเวียอยู่ท่าดูท้อตีรักก็เปลี่ยวไปอันนี้มาลายอยู่ในทางจ้าตุรีฮะมีกว่าเวียอยู่ท่าดูเลยป่าวเวนเดลู แล้วนักการอพยพมีกว่าอย่างที่ยังชาทาราโกตีราจ้าเจียวมาในทางดุริกาเลยก็มีกูเพียงอยู่เมสุก้าอพยพยาอยู่ทาราดุริเลป่าวเวมาเลยมีอะไรอ่ะอินเซย์มอบินเนี่ยเอาดีดันดีดอจิกาลายเอาในทางดุริโลตีอาวะเลยเช่นกันลูกค้าล่าสุดตัวมีเบียร์ด้วยสนามยามาลูกมารีบักกันเลยไล่ปากกุญย์สามีเป็นเนี่ยก็ตู้จอจิวินเนี่ยนายจอจิวินโอ้ก็เชิงเงี้ยเนี่ยที่อาวุกันเลยป้อมงานงาข้าวเนี่ยลูกจ้างเนี่ยทำเนี่ยนี่สิช่างมันไล่บาร์เลย กูตู้จอจีวินเนี่ยกูนายจอจีวินโอมาสนับยาเนี่ยเราตมารีแทงกูวิ่งลงโซลารีจุลปีตุลูนเอาเย่ลงโซมุจังปฏิบัติขับเชื้อไปเลยลูกต้องเตะด้วยชีราจังอะคุณลูกเอ็มเองชาราเชื่อเดี๋ยวลูกเชียงเกมยูเนตยาตุจิกะแม่ชะชะเกบาร์เลยอะลูกเนี่ยทางเดินนั้นเนี่ยสีจ้าแข็งเสียมาโรแพนซีเจงะซาเต็มที่เท่านั้นท่าเร่เท่าเยดีกูเท่านั้นแข็งซาเสบุเอ็มเองทำแม่เขบาร์เลย กูตู้จอจีวินเนี่ยกูนายจอจีวินโอ้ก็คู่ลูกเจ้าบ้านเลยท่องชาชามาชาชาลูกเป็นมันลูกเป็นไปจันนโรดีก็ยูใส่มาหมดผู้ท่านยามากระตุ้นดาวเองพี่เด็กจันนโรดีก็จันนโรดีพี่ในหมู่กูที่บ้านเด็กจันนโรดีคุยอยู่ที่บ้านเองเนาะจันนโรดีว่าเป๋โซยามสูจันนโรดีโตลามาไว้พี่เด็กอันนี้ประมาณลุงยังเช่นน่ะลาดามาลาดาจันนโรดีมาใส่มาหมดถ้าโซยาเอลูกบ้าจันนโรดีว่าลุงยังเช่นน่ะมีคนนี้ไหมตุเรียนมาหมดผู้ เราสองเจนี่เนี่ยสัวก็คู่เจนี่ที่กูเราตมารีคุยนี่เนี่ยปัตตาบีโร่ก้าวไปเป็นหูกูมาเล่าเทวาบุเราสองเล็กจันตัดนะกาลามาลงมาแบบสัวนี่เนี่ยตัวเราอยากไปคุยปัจจัยกูแบบต้องแค่นี้ละฮะสัวที่อันนี้เนี่ยชอบกูมาเลยฉันเอาหนังงานอะไรนี่เนี่ยเลยสัวกูจะชอบอะไรอ่ะที่กันลูกค้าล่าสุดตัวมีเป็นบุตรชีวิตตามยูเนี่ยมาชีเลยเสียงตรงยังอ่ะเราตมารจะทำจอบุบังป่าวเองดีแต่ไปสักครั้งเพื่อเซนับจามหัวมา อากูเนี่ยสอบไปพี่เด็กฟีฟายละนั่นเสียยังเนี่ยยังเนี่ยไปงานรอเจ้าเจ้าพ่อเวนี่เนี่ยเซนับยาตุรีจ้าปฏิปักษ์พี่ป้าเขวาร์เลยอันนี้รูปพี่ป้ายามุฮะกูตู้จอจีเวนี่กูนายจอจีเวนุเย่ตัวทุ่งลงสมุจังสุดีปงมังงายังงาข้าวเนี่ยช่วยพี่ดามยูเนี่ยจะยาอยู่มาแต่ยาสวยแข็งแกยาลับพี่ป้าเลยอันนี้น้องมารอช่วยพี่ดามยูเนี่ยจะยาวงานเลยเชียงเกมยูเนี่ยจะยาวงูพี่เอาเลสสิสเกบีเชียงเกมยูเนี่ยจะยาวงานเลยที่สิ
အစီအစဉ်များစွာကိုထည့်သွင်းထားတဲ့မြန်မာကတ်တုန်း100ပြည့်ပွဲတော်ကိုကျင်းပတော့မှာဖြစ်ပါတယ်လာမယ့်ဒီဇင်ဘာလ30ရက်နေ့နဲ့31ရက်နေ့မှာမြန်မာကွန်ဗင်းရှင်းစင်တာမှာကျင်းပပြုလုပ်မယ့်မြန်မာကာတွန်100ပြည့်ပွဲတော်နဲ့ပတ်သက်တဲ့အစနယ်စဉ်ရှင်းလင်းပွဲကိုနူဗိုဒေရန်ကုန်မက်စ်မှာကျင်းပပြုလုပ်ခဲ့ပါတယ်။မြန်မာကာတွန်100ပြည့်ပွဲတော်မှာဆိုလို့ရှိရင်မြန်မာကာတွန်ရဲ့ခေတ်သုံးခေတ်အရွယ်ကိုထင်ဟပ်ပြတာမှာဖြစ်တယ်လို့လည်းသိရပါတယ်။အခုလိုမြန်မာကာတွန်100ပြည့်ပွဲတော်ကျင်းပရတဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးပွဲတော်ကျင်းပရေးကော်မတီဥက္ကဋ္ဌကာတွန်ဆရာမောင်မောင်အောင်ကအခုလိုပြောပါတယ်။ကာတွန်လောကအတွက်ဒီရပြည့်ဆိုတာကတော့ချက်ချက်ပပကျုံလုံးကျုံပဲပေါ့နော်။ဘာဆိုနှစ်နှစ်ရဆိုရင်လည်းဇာတ်လို့ရှိမှမဟုတ်တော့ဘူးလေ။အဲ့တော့ကိုနဲ့ကြုံကြိုက်တဲ့ဟိုကာလမှာဒီပွဲလေးကိုဟိုဖြစ်ဖြစ်မြောင်မြောင်နဲ့အောင်မြင်ချင်တာပေါ့နော်။အဲ့ဒီအတွက်ရည်ရွယ်ချက်နဲ့စူးစီးပြီးတော့လုပ်တဲ့သဘောပါ။တရင်းစာရှင်လင်းပွဲကိုဆရာနိုင်မြန်မာကဂုံပြုရေးဆက်ထားတဲ့တေးသချင်းနဲ့စတင်ဖွင့်လှစ်ခဲ့ပြီးပွဲတော်ကျင်းပရေးကော်မတီဥက္ကဋ္ဌဆရာကတ်တွန်းမောင်မောင်အောင်ကအဖွင့်အမှားစကားပြောခဲ့ပါတယ်။ကာတွန်းရပြည့်ပွဲတော်ကျင်းပတဲ့ရည်ရွယ်ချက်တွေကိုပွဲတော်ကျင်းပရေးကော်မတီအတွင်းရေးမှူးကာတွန်းဝင်းအောင်ကပြောကြရမှာမူလကပွဲတော်ကိုအမျိုးသားကားဆက်ရုံမှာကျင်းပဖို့လျှောက်ထားခဲ့ပေမဲ့ကျင်းပခွင့်မရရှိခဲ့ဘူးလို့လည်းထည့်သွင်းပြောကြားခဲ့ပါတယ်။အခုလို100ပြည့်ပွဲတော်ကျင်းပတာနဲ့ပတ်သက်ပြီးဆရာကာတွန်းစိုးတော်ရာကလည်းအခုလို့ပြောပါတယ်။ကိုရလေကို100ဆိုတော့လူသက်တမ်းနဲ့ဆိုရင်တော့100ပေါ့100လည်းမှအခုဒီပေါ်လေးတက်ရတော့ဝမ်းလည်းတာပါလေ။ဝမ်းလည်းတာပါလေ။နောက်100ဆိုကျွန်တော်ကြုံရင်းလည်းဖြစ်တာပေါ့လေ။
Now the Kaja, Susie, and Drew Dodobo. The KK, look at it, boil it, Hubo. KK, the man, the looking period, looking period, the goody to eat up, one of whose salam and who you are, or you let us draw. Deep already, the Gayan, Timorosi, Soya, the Gayan Stimane, Langan, Soya, Sushi, Langan, all Chimbabia, my boy today. Chimbama, so I want to let Tanya, Soya, Chimbabia. I don't go there, Timorosi, and ตุ๋เวชีซิเลยสวยอาจารย์โหซะบ่เนาะอืมดีโหเจ็มบ่าวมาเปยบ่เนาะโหตะมาเจ็มบ่าวบ่โกดาหูเนี่ยมาเอ่อหูดีแซซัวเนี่ยตําราจําไปส่วนเนี่ยเราก็เปล่ามาตําราดีกว่าเจ็มบ่าวไปบ่ตําราดีกว่าแล้วปั้นโหไปบ่ถ้าเนี่ยท่านเอาเนี่ยท่านกันกองๆลงไปบ่อะหลุลงไปมาเลยอะหลุส่วนโกดาตะกะตําราโหอะหลุโหดาลงไม่รู้ดิเปมาลงขึ้นเลยเปียวนิดเดียวหอบีงาปั้นโหไปแล้วโกมันเลยเปียว ဟိုဘလောက်ဗမာလောက်ရှင်လည်းပြောသွားလိုက်အကုန်စီစဉ်မိမယ်စာရေးတော်ရေးနေရလူတွေတနင်္ဂနွေလာကြမှာပေါ့အဲ့လိုမျိုးဟိုပါပေါ့နော်တကယ်တမ်းလားနားလည်းတကြောင်နဲ့အဆိုးရဆိုလို့ရှိရင်ဟိုအလောက်တီကိုလေလုတ်ပြီးနိုင်မယ်ရှင်းနေရှိတယ်မြန်မာကာတွန်းနှစ်တရာပြည့်ပွဲတော်ကျင်းပရမှာကာတွန်းပြခန်းတွေအနေနဲ့ရှေးကာတွန်းဆရာကြီးတွေရဲ့အမှတ်တရကာတွန်းလက်ရာပြခန်းတမိုင်းတပုံပြခန်းမြန်မာခေတ
ါဝင်မှာဖြစ်ပါတယ်။ဒါအပြင်ဖျော်ဖြေရေးအစီအစဉ်တွေနေနဲ့မန္တလေးကာတွန်းဆရာတွေကပြဆက်တင်ဆက်ပြတာတာရန်ကုန်ကာတွန်းဆရာတွေကဘိုကာတွန်းအငိမ့်နဲ့ဖျော်ဖြေတာတွေပြုလုပ်ဖို့လည်းရှိပါတယ်။ပွဲတော်ကိုမနက်9နာရီကနေညနေ9နာရီအထိနှစ်ရက်တန်တန်ကျင်းပသွားမှာဖြစ်ပြီးအစီအစဉ်များစွာထည့်သွင်းထားတယ်လို့ဆိုပါတယ်။